ရှားချင်းမင်းသိက္ခာရဲ့ဇာပလင်နှင်းမောင်နဲ့မြကျွန်းတာဘောကမြောက်တုံးကောင်အပိုင်းဆက်ချအေဝိတုကိုဖတ်ရှုခွင့်ပြုပါလို့ရှားချင်းနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရစေရှင်ဒီပိုင်းမှာတော့တီးခံပြီးနားထောင်ပေးကြပါလို့ထောက်မှန်ပါရစေရှင်သူတော်နည်းနည်းဖြားနေလို့ပါအဲ့တော့ထီမွန်ချင်းကဲ့ရဲ့ချင်းဆိုတာဟာလောက်တဲ့လောက်ရက်ပေါ်မှာဖြစ်တာမဟုတ်ဘူးလောက်တဲ့လူရဲ့အခြေအနေစင့်တန်ပေါ်မှာဖြစ်နေတာဒါရီယိုကူးဆိုင်နေပါနဲ့ကိုရဲဒါရီယိုကူးဆိုင်ရင်ကိုမောလိုက်မယ်ဟုရွှေဘော်ကပြောလိုက်ရရေချမ်းလဲပြန်လဲ၍ခြေဘပြောဆိုနိုင်ခြင်းမရှိတော့ပဲညင်၍သွားလေဤထိုကဖခင်ဖြစ်သူဦးတန်းမောင်ကြီးကရှာလေးအားလေကြီးဖြင့်ငါသားရွှေဘော်ပြောတာမှန်တယ်ရွှေဘော်မိကိုကြီးကိုပညာသင်ပေးစမ်းမှာကွယ်ဒီကောင်ကြီးသိပ်အားတယ်ကွကုကြီးစမ်းမင်းကဖေးတော့ဖို့ဆိုပြီးပြအောင်တစိမ့်ဘရန်ဒီတစ်လုံးဝင်လာခဲ့တယ်မင်းကိုရေချမ်းကြီးကဖေးတော့ဖို့ရဲ့ဆိုပြီးတော့ဖခင်လူကြီးစီကပြာနှလုံးဝင်လာတယ်တဲ့ကွပြာကိုဘာမှန်းဒီကောင်တိတာမဟုတ်ဘူးဟုပြောဆိုရီမောကတားဖြစ်သူရေချမ်းအားလောင်ပြောင်လေတော့သည်တို့ကရေချမ်းကကျွန်တော်ကဖေတို့ရွှေဘော်တို့လို့ရတမားမှမဟုတ်ပဲဖေကဘယ်တိပါမလို့ဟုတ်စိတ်ဆိုးမှန်ဆိုးဖြင့်ပြန်၍ပြောလာရရွှေဘော်ကတမားဆိုတာဆရာကိုပြောတာနော်အရတမားဆိုတာအရတောက်တဲ့ဆရာလို့အဓိပ္ပာယ်ရတယ်အဲ့ရောဘယ်နေရာမှာမဆရာမဖြစ်ဒီနေရာမှာတော့ဆရာဖြစ်ရမှာပေါ့ကိုယ်ကတိတ်အတိတ်အေတိတ်ဦးရာကိုဒါကြောင့်လဲဇိုင်းနီးပါချင်းတွေကဝိုင်းနှိမ်ဟိုလူကဖိဒီလူကဆဲ့ကန်စော်ကားချင်တိုင်းစော်ကားခံနေရရွှေဘော်တို့ကတော့မရဘူးတချင်းလည်းမလားတဲချင်းလည်းမလားတလားတဘွားကိုသားမလားရဲဦးစင်းမလားဟုတ်ပြောလိုက်လေရေချမ်းလည်းတနေ့ကုန်ဈေးရောက်ရတဲ့ဖြင့်မောပန်းလာသည်ဖြစ်ရ၎င်းတို့သားပါနှင့်ရှင်ပြန်ပြောဆိုခြင်းမပြုတော့ပဲမြတ်မြတ်အားထမင်းခူးခန်းလိုက်ပြီးရင်ထမင်းစား၍နေလေတော့သည်ရွှေဘော်နှင့်ဦးတန်းမောင်တို့မှမူရဲ့တလုံးကုန်ဒီတောက်ကြပြီနော်နှစ်ယောက်စလုံးမူးကထမင်းမြပဲမစားနိုင်တော့ပဲအိပ်ပျော်ရွေးသွားကြလေတော့ဤရွှေဘော်ဒီထောင်မထွက်လာပြီး6လကျော်ကျော်9လတိုင်ဖခင်ကြီးနဲ့အတူမူးရဲ့တောက်စား၍သာနေလေတော့ဤထိုနောက်ထောင်ထဲတွင်စုဆောင်၍ငွေနှဲငယ်ကလေးပါလာသည်ဟုဆိုကမြမြအားငကက်ဆွဲကြိုးစသည်များလှုပ်၍ပေးလေသည်ဤသို့နှင့်ပင်ထောင်ကထွက်လာသည်မှာ9လတင်းတင်းပြည့်ခဲ့ပြီဖြစ်၏တနေ့တနေ့ထုံမြို့မှပလိတ်သောဦးနှင့်မန္တလေးမှရာဇွေးအုပ်တို့သည်ရေချမ်းတို့အိမ်သို့ရောက်ရှိလာပြီးလင်ရွှေဘော်ရှိသလားဟုမေးလေသည်ထိုချိန်၌ရွှေဘော်သည်အိတ်ခဲနေ၌အိတ်ပြောနေခိုင်းဖြစ်သည်ဖြင့်အပြင်ဘက်မှပလိတ်များရောက်လာသည်ကိုမသိပဲမကြားပဲဖြစ်နေလေသည်ပလိတ်များကအိတ်ခဲတွင်သို့ဝင်၍ရှာမည်ဟုဆိုကဝင်၍ရှာကြလင်အိတ်ပြောနေသောရွှေဘော်ကိုတွေ့သည်ဖြင့်တွေ့ပြီတွေ့ပြီဒီမှာဒီမှာဟုဆိုကဝမ်းဝင်း၍ဖမ်းချလေတော့သည်တို့ရောင်တွင်ရွှေဘော်သည်အိယာမှဖြတ်ခနဲနူကရာဆွေးအုပ်ဤမဲစီကိုခြေပြားဖြင့်ခတ်၍ခေါင်းရင်းဘက်ပြတင်းပေါင်းမှခုံထွက်ကထွက်ပြေးလွမြောက်သွားလေတော့သည်ထိုကဦးတန်းမောင်ကြီးနှင့်မြောင်မြောင်တို့ကကြိုးချောင်းမင်းမဲရာရာဆွေးအုပ်ကမန္တလေးကရွှေဆိုင်တထဲအိမ်ကိုဓမြတိုက်တဲ့အထဲမှာတီကောင်ပါတယ်ဗျဟုပြောလေသည်ဘယ်တော့ကတိုက်တာလဲဟုဦးတန်းမောင်ကမေးတနည်းရှိပြီဒီမှုကိုလိုက်နေတာဟုရာဆွေးအုပ်ကအတန်မာမာဖြင့်ပြန်၍ပြောလေသည်မဖြစ်နိုင်တာပဲဗျာကျုပ်သားကထောင်ကားလွတ်တာခေါနလပဲရှိသေးတယ်ဟုဦးသမောင်ကပြောရထိုရာဆွေးအုပ်ကဘေးကလာဟုတ်အောင်မတော့ဗျာဒီကောင်ထောင်ကားလွတ်တာတနည်းကျော်ပြီထောင်ကားလွတ်လို့ချင်းအိမ်ကိုပြန်တော့မဟုတ်ဘူးမန္တလေးကဓမြခေါင်းဆောင်ငသိန်းတို့အိမ်မှာနေနေသေးတာအခုကျုပ်တို့ကငသိန်းကိုဖမ်းမိထားပြီငသိန်းရဲ့ဖြောင့်ချက်အရာဒီကိုလိုက်လာတာဟုပြောလိုက်တော့ကဦးတန်းမောင်လည်းဆက်မပြောနိုင်တော့ပဲပါဇက်အောင်သာဖြစ်၍သွားလေတော့သည်ထိုချိန်မှစ၍ဦးတန်းမောင်ဤသားရွှေဘော်သည်ဝရမ်းပြည့်ဖြစ်သွားလေတော့သည်မြမြသည်ရေချမ်းထံသို့မြေကြီးဆက်လက်ဖြင့်လိုက်သွားလေတော့ဤရေချမ်းနှင့်တွေ့လေရွှေဘော်ဤအချောင်းကိုရေချမ်းအားပြောပြလိုက်ရာရေချမ်းလည်းစည်းဆိုင်ကိုပိတ်၍အိမ်သို့ပြန်ခဲ့လေသည်အိမ်သို့ရောက်လေဝမ်းနဲ့ပက်လက်ရှိုက်ကြီးတငင်းနှင့်ငိုကြွေးနေသောဖခင်ကြီးအားမြင်လိုက်ရသောအခါ၌စို့နေ၍သွားလေတော့သည်ဘယ်လိုလုပ်ကြမလဲဖေဟုရေချမ်းကမေးလိုက်လေဖမ်းလို့မမိမချင်းဝရမ်းပြေးဖြစ်နေပေါ့ကွာ
မိတော်လည်းဓမြမှုနဲ့ထောင်ကြပေါ့ကွာဖေးရဘာတတ်နိုင်မှာရောခုပြောလိုက်ရမြမြလည်းမိခင်ဖြစ်သူကိုတ၍ငိုလေသည်ရွှေပုံရံပြေးဖြစ်သည့်နေမဆပြေဦးသံမောင်လည်းအရက်ကိုလုံးဝမဖြတ်သည့်တိုင်အောင်တစတစလျှော့၍တောက်လေတော့ဤညီချမ်းသည်စိတ်ပြည့်အားငယ်စွာအဖြင့်ဆက်လက်၍ဈေးရောက်နေရရှာလေသည်ဖခင်ကြီးမှလည်းတစတစအရက်ကိုလျှော့၍တောက်လာခဲ့ရာချောင်းလာကြောကြောခန့်ကြသောခန္ဓာ၌လုံးဝအရက်ပြတ်၍သွားလေတော့သည်ညီချမ်းသည်ဖခင်ကြီးအရက်ပြတ်သွားသည့်အတွက်အပျော်ကြီးပျော်နေလေ၏ဖခင်ကြီးကအင်းကြီးသည့်ပစိုးသည့်များချုပ်၍ကြော့လေသည်ဖခင်ကြီးကပရိစိတ်တို့သည်ဆိုသည်ဖြင့်မန္တလေးသို့သွားသောလူကြုံဖြင့်စင်စွဲပရိပင်မှာ၍ပေးလေသည်ဖခင်ကြီးလည်းထမင်းစားချိန်လောက်သာအိမ်သို့ပြန်လာပြီးလင်ဤရောညပါရွှေပုံသာဖျား၌စင်စွဲပရိလေးဖြင့်ပရိစိတ်နေလေတော့သည်တို့ကရေချမ်းကဖေဥ္ဇာကလည်းဗျာရဲ့တောက်တုံးကလည်းတားကြီးတောက်နေပြီပရိစိတ်တော်လည်းနားကိုမပေးပဲတားကြီးစိတ်နေပြန်ပြီလားအညောင်းနေပါရင်မိပြီဒုက္ခရောက်နေဦးမယ်ဟုပြောရဦးတန်းမောင်ကငါသာမိပါတိလို့တော့ရဲ့တောက်တဲ့လူကတိတိန်ဆူငယ်ကိုရောက်တယ်တဲ့ဗျဒါကြောင့်လုံနေရတာဟုပြောလေသည်ရေချမ်းမှမူဖခင်ကြီးပြောင်းလဲမှုအတွက်အထူးပင်ဝင်းမြဝင်းတာဖြစ်နေလေသည်ထို့သောဝင်းတာနေရာမှဝင်းနေစရာအကြောင်းတစ်ခုရုတ်တရက်ပေါ်ပေါက်လာပြန်လေသည်ထိုအကြောင်းကဤသို့ဖြစ်ဓနိသနာဤချမ်းသည်၎င်း၏ဖခင်ကြီးအားရွှေပုံသာဖျားသူပုကာ၎င်းကမူဆိုင်သို့သွားလေသည်နေ့လေထမင်းစားချိန်သို့ရောက်သောအခါ၌မြတ်မြတ်ကထမင်းလာမပို့သည်ဖြင့်ဖခင်ကြီးကိုရွှေပုံသာဖျားသူဝင်၍ခေါ်ကထမင်းစားရန်အတွက်အိမ်သို့ပြန်ခက်လေသည်အိမ်သို့ရောက်လေအိမ်တကားသောပိတ်ထားသည်ကိုတွေ့ရပြီးလင်းသောနှင့်မြောင်းလက်ချား၌စာကောက်ကလေးတခုခောက်ထားသည်ကိုတွေ့ရသဖြင့်ရေချမ်းလက်ထိုးစာကောက်ကလေးကိုဆွဲယူ၍ဖတ်ကြည့်ရာအောက်ပါစာကိုတွေ့ရလေတော့သည်အဖေနှင့်အကိုရှင်ကျမတို့ချစ်သူနဲ့လိုက်သွားပါပြီကျမကိုခွင့်လွှတ်ပါအမိုက်မမြတ်မြတ်ရေချမ်းသည်ထိုးစာကိုဖတ်ပြီးနောက်လက်များပင်တုံ၍နေလေသည်ထိုးနောက်စာကိုဖခင်ကြီးအားပေးလိုက်ရာဦးသံမောင်သည်ထိုးစာကိုဖတ်ပြီးနောက်ဒါပြန်မီနာဒီအမိုက်မတရားဟုရေရွလိုက်လေ၏ဘလို့လောက်ကြမလဲဖေဟုမောင်ရေချမ်းကမေးလိုက်လေသည်ဖေလဲမပြောရတော့ပါဘူးကွာဟုဆိုကဦးတန်းမောင်ကြီးသည်ငိုလေတော့သည်ထိုကရေချမ်းသည်ဖခင်ကြီးအားနှစ်သိမ့်စကားပြောပြီးလင်းမြန်မြန်နှင့်ပတ်သက်၍စုံစမ်းရာ၎င်းတို့ရက်ွက်အတွင်းရှိငွေကြီးတော်တန်းချောင်းလေသောအိမ်တိမ်တို့မြို့မှတထေးသာလူပေါ်ကြတူမကြသေးမီကရောက်ရှိလာကြောင်းစုံစမ်းသိရှိရသဖြင့်ဖခင်ကြီးအားမြို့သို့လိုက်သွားရန်ရေချမ်းကလမ်းစီထုတ်ပေးလေသည်ထိုခါဦးတန်းမောင်ကမြို့ကိုအရင်မလိုက်သေးပဲဒီကောင်ကလေးတဲတဲ့အိမ်ကိုအရင်စုံစမ်းရင်ကောင်းမယ်သားရဲ့ကို့တရက်ွက်တဲသားချင်းမဲ့ကွယ်ဒီလောက်တော့ရိုက်မယ်မထင်ပါဘူးဟုဆိုသဖြင့်ရေချမ်းကလည်းသဘောတူလိုက်လေသည်ထို့နောက်၎င်းတို့သားဖောင်နှစ်ဦးသည်မြို့မကောင်ကလေးတဲခိုသွားသည်ဆိုသောအိမ်သို့သွားကြလေသည်ထို့အိမ်မှာသင်ငန်းပရိခရာရောင်းသောဆိုင်ကြီးတစ်ခုဖြစ်သည်ပန်းရှင်မှာဥကလတော်မြဟုရွေးဖြစ်ရေချမ်းတို့သားဖသည်ဥကလတော်မြထံသို့သွားကြလေသည်၎င်းတို့နှင့်တွေ့သောအခါ၌၎င်းတို့ကဥသံမောင်အားဘာကိစ္စရောဟုမေးလေသူကဥသံမောင်ကဒီအိမ်မှာမြို့ကတငယ်လေးတယောက်လာပြီးတဲခိုသွားတယ်မဟုတ်လားခုမေးရဦးလာကခင်ဗျားနဲ့ဘာပတ်သက်မှုရှိသတော်ဟုတ်ပြန်၍မေးလေသည်ဒီလိုပါခင်ဗျားကျွန်တော်တမီကလေးပြောက်သွားတယ်ဒီအိမ်မှာလာတဲတဲ့တငယ်ကလေးပြန်သွားတဲ့နေ့မှာပဲပြောက်သွားတယ်ဟုတ်ဦးသံမောင်ကစကားစားလိုက်သည့်တခဏ၌ပင်ဒေါ်မြကကြံကြီးစီရတော့အဲ့ဒါတထေးသားရှင်ပြီးတော့ကောလိပ်ကျောင်းသားလည်းဟုတ်သေးရဲ့သူတို့မှာကတထေးသမီးတွေမြို့အုပ်ဝင်ထောက်သမီးတွေပုံကြီးပါတော်ယုံဟာတော့မှန်းလိုက်မှာမဟုတ်ပါဘူးရှင်တို့ကိုလည်းကြုတ်တိပါတယ်ဒီကောင်ကလေးဈေးရောင်းကျွေးနေတာမဟုတ်လားရှင်တို့သမီးနဲ့ဒီမှာလာတဲ့တဲ့ကလေးနဲ့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးကို့တရကွက်ထဲနေတာပဲဟုတ်ရင်ဟုတ်တယ်လို့ပြောမှာပေါ့ရှင်တို့ကြုတ်ကောင်းကောင်းတိပါတယ်ဟိုးလေးငါးချောင်းနဲ့လောက်ကဒီတကယ်ကလေးအမေရှင်ရမိန်းမဆိုတာတခြားယောက်ျားနဲ့လိုက်သွားလို့ဆိုမဟုတ်လားကျမတို့အိမ်ကိုလာတဲ့တဲ့ကလေးကမိကောင်းဖခင်သားကလေးပါဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒီတော့လေစိတ်ကလေသမားတွေဈေးတရာကူလီတွေပဲလေစုံစမ်းကြည့်ပါအောင်မိန်းကလေးအနေနဲ့လည်းတီးလောက်အစဉ်တန်းချင်းခွာတာကိုလှမ်းဝင့်ရှာမယ်မဟုတ်ပါဘူးဟုစကားဖြင့်နှိမ်လိုက်လေတော့ဤထို့ကြောင့်ရေချမ်းတို့သားဖာလဲထိုအိမ်မှာဆင်းခဲ့ချရလေတော့သည်
Do yaw rin u zan maung di song zan yan miu do lai toa li ro di. Miu do yaw yu to tang ega li ing go dwi do le to ing ga le u zan maung a ten yu. Lo lai bian li di tami go le ma dwi ya. En ne le ken ya da bian. U zan maung di. Se bian a nge zwa bian bian yu la ke li di. Maung yi chan ka. Palo le pe hu pe ya u zan maung a. Ma dwi ga baung ta ye. Gaung li ing go ro yaw ke ba. Gaungli mibariya le piyo piyo lo lai ta. Ya ziyam shi bau. Lungsi ba si ro ma piyo piya zi nero kwe. A piyo yen bau da pi ba piyo lu lo ka ko nyingwi la ba bi. Hu piyo li do di. Tu nao dwi ne u dan mao di. Si hen wei lu chang u ta li. Me cha ka na piyo yu ni da piyo. Yi chen di si wei ya su sao ta dong wei ka li piyo. Ye hen wei yu pi lai li do di. Yi chan du de da li ngau sin sin ni chan yi ke ya li ro di sai ma le. Yang cha me cha yue ni li di. Diao te pi de bin gu rai te min che ya yi uwe sa sho ya di gong we doa ya di tu cha. De ka di en nya zi du le ma tuan nai me si di. Ni zi ma le yang ba yue nya zi le ma tuan pi doa ka. Gong jui miya di di ye vi di ye da yue la li ro di. Jui si miya di sai si ma la kang. In si ma la kang ni zi ye sa su de lu. La yao yue su bu jay maung cha li ro di. Dan ni ta nai po ni chao ma. Ka pi ya ji di ye chan yi en do yao la bi ni. Hey ye chan, u bu zin ji ro bian lo no mu bi kwe. Ma na to na yi lao ma bian lo no mu ra be. Cha chen la bi om lo be ta be me ma tu bu so bi gu ma la bi chao cha ra be. Gu pyo li di ye chan le ka pi ya ji ni du po ni chao du la yue toa ya. Chang bhe shi se ye dwe nai. Pa kien u tan mao go. U pizhen ji u tan wura yi yu kla go dwe ya li ro di. Yi chen di pa kien ji a lang u kero bhi na. Kung wei ye chen ta tong wik li miya go to yue. Son sa chang pong ji ya an na bhi ni. De bhi ro pa kien u pizhen ji dwe. Lua da li ri lo bhi pa shen bhi ya hu shao ta la li di. Son sa chang pong ji ka leng wik u le khan bhi na. An nai sa ta bo ri vay kwa hu. Dodo ni lo yin piao so bi pong ji piang gu. Kan kan na na ma jin pa ro ve jin chong yu si siang lai li ro yi. Tu nao yi chan pi dong wi ka li ni sun. Sun hi miya cha ka ta pi do lai li ro di. Tu chan yi chan yi pa ki u tan mong ji ka u pa zin ji u tan wara pi piang ni gong gan ba. A song ta yu doa li ro yi. Di bai ma ro di lao ne ve cha na guen piu ba shi. Now the time I wrote, Bobby or Gang or Simbia, Papi Vame, Jesu de Marishin. Now the time I go, Select and Samapia Parishin, Jesu de Marishin, Jamatu Java.